အားလုံးသောခုနှစ်ဖွာရှိနှင့်နန်းသားသမီးပေါင်းတို့ဘေးရန်မနောက်ချမ်းသာရောက်ကြပါသည်နှလုံးစိတ်ဝမ်းအေးချမ်းကြပါသည်ကိုယ်စိတ်နှပြကျမ်းမာချမ်းသာခြင်းရှိကြပါသည်အလှရှင်များကုသိုလ်ပြုတဲ့အခါလှူဒန်းတဲ့အခါအလှပြုလုပ်တဲ့နေရာမှာနေရာအနှံ့အသီးသီးမှာလှူဒါန်းတာတွေပြုကြတယ်ဘယ်နေရာမှာသွားလှူအလှူဒါနပြုလုပ်ပြီးမေတ္တာလေးပို့အားလုံးကိုအမျှဝေကိုရောက်တဲ့နေရာကိုရောက်တဲ့အရက်မှာမေတ္တာလေးပို့အမျှလေးဝေကိုပြုခဲ့တဲ့ကုသိုလ်ကောင်းမှုလှူဒန်းတဲ့နေရာမှာတင်အမျှဝေပေးပါအားလုံးမကြုံမလွတ်တာတွေကများလွန်းလာတော့အားလုံးကိုယ့်ရဲ့ကုသိုလ်ကောင်းမှုအမျှဝေတဲ့အခါမှာစိတ်ပါလက်ပါလေးနဲ့ယုံကြည်လေးနဲ့အမျှဝေပါ32ပုံထူတာဧကအမှန်ရှိတဲ့ကွဒါကြောင့်မိမိပြုတဲ့ကုသိုလ်ကောင်းမှုကိုအဲ့ဒီလှူဒန်းတဲ့နေရာမှာတင်100တက်နိုင်50တက်နိုင်တက်ဘယ်နေရာမှာဘယ်လိုပဲလှူချက်ချင်းကုသိုလ်ကောင်းမှုကိုအမျှဝေပါအဲ့ဒီနေရာမှာရှိတဲ့မကျွတ်မလွတ်တွေကတာဓုခေါ်နိုင်တဲ့အခါတစ်ချိန်မှာတင့်ကိုပြန်လဲကူညီလိုက်မယ်တင့်အတွက်လဲကောင်းမှုကုသိုလ်တွေဖြစ်စေတယ်တင့်အတွက်လဲအေးချမ်းခြင်းကိုရရှိစေတယ်နော်ဘယ်နေရာမှာပဲလှူဖုံကြောင်မှာပဲလှူဖျားဒေဒီမှာပဲလှူလမ်းနေဓာတ်တွေမှာပဲလှူမရှိစင်းရသားကိုပဲလှူမိဘမဲ့ဂေယာတွေမှာပဲလှူဘိုးဘွားရိတ်တာတွေမှာပဲလှူနေရာအနှံ့အသီးသီးကိုလှူဒါနတွေပြုကြတယ်နော်ဒုက္ခရောက်တဲ့လူတွေကိုသွားလှူကြတယ်လှူဒန်းတဲ့နေရာမှာတင်ကုသိုလ်ကောင်းမှုကိုအမျှဝေပါပြီးတော့မှကိုယ်ွယ်တဲ့ဆရာတော်ကြီးတွေစီမတခါရေသက်ချအမျှဝေပါနော်မြည်တို့ပင်စေကိုပြုတဲ့ကုသိုလ်ကောင်းမှုကိုလှူဒါနလေးပြုလုပ်ပေးပါနော်ကုသိုလ်ကောင်းမှုလေးနော်အမျှဝေပေးပါမကြုံမလွတ်တာတွေကများနော်32ပုံဆိုတာရှိတယ်ဒါကြောင့်တန်တရားအတွက်ထောက်ပံ့ကောင်းလေးတွေလည်းပြုနိုင်ကြပါသည်ယူဆောင်နိုင်ကြပါသည်တက်နိုင်သလောက်တရားထိုင်ခြင်းပဋိစိတ်ခြင်းတွေပြုနိုင်ကြပါသည်လို့